ဟိုးရှေးရှေးတုန်းကရွာတရွာမှာအဖိုးအိုတယောက်နေထိုင်ခဲ့ပါလေတနေ့မှာတော့အဖိုးအိုဟာတောင်ကျော်လာရင်လမ်းပြေးမှာအေးလူမျက်စားနေတဲ့လမ်းပြောင်နေပုံရတဲ့မြင်းအိုတကောင်ကိုတွေ့လိုက်ရပါတယ်မြင်းဆက်ကြိုးကပြုတ်နေပြီးဘလောက်ပဲရှာကြည့်ပိုင်ရှင်ကိုမတွေ့ရပါဘူးအဖိုးအိုဟာစဉ်းစားလိုက်တယ်ဒီကောင်လေးရဲ့ပိုင်ရှင်ကိုရှာပေးရမှာပဲဒါပေမဲ့ဘလို့လုပ်ရပါမလဲခဏတာဝေခွဲမရဖြစ်ပြီးနောက်အဖိုးအိုဟာအချမ်းတစ်ခုရလာပါတယ်သူဟာမြင်းကောင်ကိုအသားအရပုတ်ပေးပြီးမြင်းပေါ်ကိုခွစည်းလိုက်ပါတယ်အဖိုးအိုဟာမြင်းဆက်ကြိုးကိုရှော့လေးကင်ထားပြီးမြင်းရဲ့အပြုတ်အမူကိုငင်လေးစောင့်ကြည့်နေခဲ့ပါတယ်မြင်းဟာသူ့ဘာသာသူတရွေ့လျှောက်သွားလိုက်လမ်းဘေးကမြက်တွေကိုစားလိုက်နေပေါ့ဒီလိုနဲ့အချင်းတွေကုန်းလွန်ပြီးနေဝင်ရီရောအချင်းရောက်လာတဲ့အခါဖြည်းဖြည်းချင်းလျှောက်လာတဲ့မြင်းဟာအိမ်တအိမ်ရှိမှရက်တန့်သွားပါတယ်အဖိုးအိုဟာမြင်းပေါ်ကဆင်းပြီးအိမ်ရှင်ကိုလှမ်းခေါ်လိုက်ပါလေဟေးအိမ်ရှင်ရှိပါသလားဗျို့အဖိုးအိုရဲ့အတန်းကြောင့်လူငယ်တယောက်တကားဖွင့်ထွက်လာပါတယ်အဲ့ဒီမှာပဲအံ့ဩစရာဖြစ်ခဲ့ပါတယ်လူငယ်ကဟာဒါကျွန်တော်မြင်ပဲအဖိုးကဘယ်လိုလုပ်ပြီးအဖိုးအိုကတောင်ပေါ်လမ်းမှာတွေ့ခဲ့တာပါလူငယ်ကမနေ့ကဒီမြင်းကရုတ်တရက်ထွက်ပြေးသွားလို့ဘလို့ရှာရမလဲစိတ်ပူနေတာပါလို့ပြောပါတယ်ဒါနဲ့အဖိုးအိုကအဆင်ပြေသွားတာပေါ့ကဲမြင်းဆက်ကြိုးကိုယူလိုက်ပါအောင်နေပါအောင်အဖိုးရဲ့ဒါဘူးဘလို့ကျေးဇူးဆက်ရမလဲမသိတော့ပါဘူးကျေးဇူးဆက်ဖို့မလိုပါဘူးဒါပေမဲ့တခုတော့ပြန်ပေးပါရစေဒါနဲ့အဖိုးအိုကဒါဆိုရင်တော့ညစာလေးပဲကျွေးပါတော့လူငယ်နဲ့အဖိုးအိုဟာအတူတူညစာစားရင်စကားတွေပြောဖြစ်ကြပါလေအဖိုးတကယ်တော့ကျွန်တော်သိချင်တာတခုရှိတယ်မြင်းပိုင်ရှင်ကိုဘလူများရှာတွေ့ခဲ့တာလေအဖိုးအိုကရှင်းပြတယ်ငါဘာမှမလုပ်ခဲ့ပါဘူးတကယ်တော့မင်းအိမ်ကိုရှာတွေ့တာကငါမဟုတ်ပဲမင်းရဲ့မြင်းမယ်ငါကဒီမြင်းလမ်းမချော်တော့အောင်ပဲကူညီပေးခဲ့တာပါဒီပုံပြင်လီးမှာပြောချင်တာကတော့လူသားတွေလည်းထိုနည်းတူပါပဲတင်တို့ရဲ့မတိစိတ်ကိုလေ့လာကြည့်မယ်ဆိုရင်မြင်းရဲ့အိမ်ပြန်ခြင်းတဲ့ဗီဇတ်လိုမျိုးဘဝရဲ့ပြဿနာအားလုံးဟာအလိုပြေလည်သွားမှာပဲဖြစ်ပါတယ်ပုံပြင်ထဲကမြင်းဟာတင်တို့ရဲ့မတိစိတ်ကိုကိုစားပြုပါတယ်အဖိုးအိုးကတော့တိရဲ့တိစိတ်ချစ်ဤလိုင်းဆိုတာကတင်ဆောင်လန်းရမယ်တန်ဖိုးတွေဖြစ်ပါတယ်လိုင်းဘေးကမြက်တွေကတော့ဘဝမှာတွေ့ကြုံရမယ်မမောစရာအဆွဲအပွားတွေပဲဖြစ်ပါတယ်နောက်ဆုံးမှာတော့ကိုကျိုးလောဘနောက်ကိုမလိုက်ပဲလင်းပေါ်ကနေမတွေ့ဖြေဘူးဆိုရင်တင်အလိုစီသမျှကိုရရှိနိုင်ပါပဲဖြစ်ပါတယ်အထူးကမိမိကိုဘလောက်ထိကောင်းသိနာလေတယ်လဲဆိုတာပါပဲလမ်းပြောင်နေတဲ့အခါအထီမတွေ့တဲ့အခါတင်းရင်မတိစိတ်ကိုပြန်ကြည့်ပါပထမဦးဆုံးအနေနဲ့တင်းစိတ်ထဲမှာတခုခဏပေါ်လာတယ်ဆိုရင်အဲ့ဒါဟာစမ်းကြည့်ဖို့ထိုက်တန်တဲ့အရာလို့မှတ်ယူလိုက်ပါအစကတည်းကအကြီးအမားဆုံးဖြတ်ပြီးလှုပ်တော့တဲ့စမ်းတက်တဲ့အနေနဲ့ဟိုဒီစမ်းလုပ်ကြည့်ဖို့အကြံပေးခြင်းပါတယ်ဒါကိုကျွန်တော်ကမတိစိတ်ထဲမှာမျိုးဆက်ချင်းလို့ခေါ်ပါတယ်အဲ့ဒီလိုမျိုးဆက်အမျိုးကိုတိနှင်လုံးသားလေကွင်းထဲမှာချထားပြီးခဏလောက်မိလိုက်လို့ရပါတယ်အချို့မျိုးဆက်တွေကတိမြေစီလွာနဲ့မကွက်တိုင်ကြီးနို့ချက်ချင်းညှိုးနှွင်းသွားပါလိမ့်မယ်ဒါပေမဲ့အချို့မျိုးဆက်တွေကတော့မထင်မဖဲတန်မာကြီးထွားလာပြီးတိမက်စီထဲမှာခဏမြင်လာရပါလိမ့်မယ်အဲ့ဒီလိုမျိုးဆက်ရှိတယ်ဆိုရင်ပိုပြီးဂရုစိုက်စောင့်ကြည့်ပါအဲ့ဒီသေးသလေးမျိုးဆက်တစ်ခုကနောင်တစ်ချိန်မှာကဘာကြီးကိုထောက်မပေးမိကြီးမားလေတစ်ပင်ကြီးဖြစ်လာမလားဆိုတာဘယ်သူမှမသိနိုင်ပါဘူး